นะโมตัสสะภะคะวะโตอะระหะโตสัมมาสัมพุทธัสสะนะโมตัสสะภะคะวะโตอะระหะโตสัมมาสัมพุทธัสสะนะโมตัสสะภะคะวะโตอะระหะโตธัมมาตัมพุทธัสสะตัตถวาเมยสิกขาทาอยู่สัทธาเนจุระบัมโมมะปิสังวาสิมะเถมะเมยอะถันเตมุทังวาโมมะปิสังวาสิจินัยเนญเนสยะเสโลญะบันโลมุเนสะมุมะปิสังวาสินึกตั้งแต่ว่าจะเอาไปที่สักคนเราไม่ทันได้สามีนั่นจะต้องลงยันหลังจากนี้ชาวสักคนคนนี้ก็สู้ยามไม่ได้เพราะสาหัสเนี่ยไอ้มานึกตั้งแต่ว่าจะဒီဝကြကိုပေါ့မြန်ဆရာတော်တို့လက်ခဏနာချေယောဘဂဝါအတနောအနုတ္တရံစေတသထဘာဝံပြမနတ္တပကသစ္တဝါဣဒာနိယာယပတိပရာယတံဒီကတောဓမ္မပရိပရံပௌဝဘာဂတောပါဝတိတတ်တေတောအာရတံခောပါဏမေပြမနပြမနာတိအာရိမဟာနောတရဇေတသေတဖြစ်တဲ့အကြောင်းဘောကပြောခဲ့တာ။သာမြမနဇေထသေထလောကတာတိလောကရမငါသာကြီးဆုံးငါသာမြတ်ဆုံး။ဘုရားရှင်ကအတေလင်းခြင်းညာပေးလိုက်တာ။အဲဒီလိုကြီးဆုံးအမြတ်ဆုံးပုဂ္ဂိုလ်ဖြစ်ရောက်ဖို့ဒီအကျင့်တွေကိုအရင်ခံပြီးကျင့်ကြရတယ်ဆိုတဲ့အကြောင်းအရာကိုခြေခံခြင်းကစပြီးနောက်ဆုံးအတောကရဉဏ်ရသည့်တိုင်အောင်ဝရဇဗုဏ္ဏကြီးအားဟောပြလိုတဲ့အတွက်အရဒံခောပါဏမေပြမနာဝိရိယဟောတိအတံလီနံဥပတိတတိအတံမௌထာပတ္တရောကာယအတရထောအစာရှိသည်ဖြစ်မိန်ဖလာကြအနုတန်ဒီဝကြဧဝံဘဂဝါဧဝံဘဂဝါအဒနောနောဒရဇိဋ္ဌသစ္စာဘာဝံဗျမနတဗဂာသစ္စာဝါဣဒာနိယာယပတိပရာယတံအဓိကတောတံပတိပရံဘောဘဘာဂတောပါဗုဒ္ဓိဓတ်တိတောအာရဒံခောပါဏမေဗျမနာတိအာဒီမဟာအာဒီမဟာနုတ္တန်တွေဝကြတဲ့နဘတ်တပ်ပြီးရေးသားပေါ့၃နည်းရှိတယ်ကံဘုံနဲ့ရေးသားပုံအာကာရဘုံနဲ့ရေးသားပုံကရိုင်းဘုံနဲ့ရေးသားပုံတဂရရီနေတရားလှရင်နဲ့နုတန်တိဝကြတွေးရင်ဒီသုံးမျိုးတဲ့စစ်တန်းထုတ်ကြည့်ပေါ့အာကာရနဲ့ရေးထားတာလားကံပုံနဲ့ရေးထားတာလားဓမ္မမဟုတ်ဂရိုင်းပုံနဲ့ရေးထားတာလား
အခုဖတ်လိုက်တဲ့ပုံစံကတော့အာဟာရရှိမှအရဒံကောပနာမေပြမနာတိအဒိန်လို့ရှိနေတော့ကံပုံနဲ့ရေးထားကံပုံနဲ့ရေးထားတာဆိုတော့ဒီနုတန်ဒီဝကြမှာအာကာရပုတ်လည်းမပါဘူးကရိုင်းပုတ်လည်းမပါဒီနုတန်ဒီဝကြနေသူပဲကရိုင်းပုတ်နဲ့ရေးထားတဲ့နုတန်ဒီဝကြတွေ့ရင်လည်းအာကာရပုတ်မပါဘူးကံပုတ်မပါအာကာရနဲ့ရေးထားတဲ့နုတန်ဒီဝကြတွေ့ရင်လည်းကရိုင်းပုတ်မပါဘူးကံပုတ်မပါဘူးမပါတဲ့ပုတ်တွေကိုစိတ်သုံးတယ်လို့ဒီလိုလေးသုံးပါအဲ့ဒါကိုဆရာများကနေ့ရက်နေ့ရေးပြီးမှတ်တမ်းတင်ခဲ့တာဒါလေးတွေကိုစနစ်ဖြင့်ရယူရမှာပေါ့အဲဆိုကြဓာတ်တင်တော်အာဟာဓာတ်တင်တော်အာဟာယသိကျမ်းမှာယသိကျမ်းမှာအာကာရတအာကာရတရှိတုံပါကရှိတုံပါကအာဟာဣကအာဟာဣကအမှန်စိတ်လေးမြဲအမှန်စိတ်လေးမြဲရပွေးတော့ရမှာမကြသေးဘူးဆိုရင်တော့ရမှာမဟုတ်စောကြည့်သမ်းမှာဓာတ်တင်တော့အာဟာဓာတ်တင်တော့အာဟာယသိကျမ်းမှာအာကာရတာရှိတုံပါကအာဟာကအမှန်စိတ်လေးမြဲအမှန်စိတ်လေးမြဲစိတ်တဲ့ဆိုတာသုံးနေဒါလေးနဲ့တွဲသုံးလိုက်တော့စိတ်သုံးနေဆိုတော့ဘာဖြစ်တာမပါဘူးတသင်တော့အာဟာနဲ့ရေးထားတဲ့အနုတန်တွေဝကြမှာအာကာရတာရှိတုံပါကအာကာရဗုဒ္ဓပါခဲ့ရင်အာဟာဤကံအမှန်စိတ်လေးမြဲအာဟာရဲ့ကံပုဂ္ဂိုလ်သွားရှားမနေနဲ့တဲ့စိတ်သုံးနေတယ်မတွေ့ဘူးနောက်တစ်ပိုက်ကန္တာမௌချာကန္တာမௌချာရှိတုံကလီရှိတုံကလီအာကာရမှာအာကာရမှာဆေယမလွဲဧကံမြဲဆေယမလွဲဧကံမြဲကန္တာမௌချာကန္တာမௌချာရှိတုံကလီအာကာရမှာဆေယမလွဲဧကံမြဲဆေယမလွဲဧကံမြဲဒီနေ့ရနှစ်ခုကပြန်လန်လေးတသင်တော်အာဟာနဲ့ရေးထားတဲ့နေရာမှာကံပုပ္ပယင်အာကာရစိတ်တယ်အာကာရပုပ္ပယင်ကံပုပ်စိတ်တယ်ဘုသူတော်မပြောသေးဘူးကရိုင်းဘုတ်အတွက်မပြောသေးဘူးမပြောသေးတော့ဘယ်လိုလုပ်သလဲဆိုတာနေရာမှာအာကာရနဲ့အာကာရနဲ့အာဟာဣကံကာအာဣကံဣနတံဣနတံအမန္တနာကရိုင်းဖြစ်မြဲအမန္တနာကရိုင်းဖြစ်မြဲအာကာရနဲ့အာကာရနဲ့အာဟာဣကံဣနတံအမှန်တဒနာကရိုင်းဖြစ်မြဲကရိုင်းပုတ်ကတော့မပါရာများတယ်တဲ့။များသောဖြင့်တွေ့ရမှာကတော့ကံပုတ်နဲ့အာကာရပုတ်ပဲတဲ့။ကရိုင်းပုတ်ကမပါရာများပေမဲ့အပါများတဲ့ကံပုတ်တွေ့ရင်ကံပုတ်ကိုကရိုင်းပုတ်အဖြစ်ပြောင်းကြည့်။အာကာရပုတ်တွေ့ရင်အဲ့ဒီအာကာရပုတ်ကိုကရိုင်းပုတ်အဖြစ်ပြောင်းကြည့်ဆိုတော့ဒီဝါကြမှာကြည့်လိုက်လေအရဒံခောပနာမေပြမနာတိအာဒိန်အာဟာဆိုတော့ဘာပဲပါကံပုတ်ပဲပါတယ်ပါစိတ်တော့အာကာရစိတ်တယ်ပြီးတော့ကရိုင်းလည်းစိတ်တာပဲစိတ်ပေမဲ့အာကာရနဲ့အာဟာဣကံဣနတံအမှန်တတနာကရိုင်းဖြစ်မြဲဆိုတော့ကံပုတ်ပြောလိုက်တာနဲ့တပြိုင်နက်ကရိုင်းပုတ်ပါတခါတယ်ရောပြီဖြစ်တယ်လို့သိအာကာရနဲ့ရေးထားတဲ့ဝါကျမှလည်းအတူတူပဲအာကာရတွေ့တာနဲ့ကရိုင်းပုတ်ပါတခါလဲရေးပြီးသားဒီလိုသဘောပေါက်ပါကရိုင်းပုတ်အစစ်ဖြစ်ခြင်းတော့တတ္တရာဝိဘတ်နဲ့ပြင်ဆင်ရေးရမှာပေါ့ဆိုလိုရင်းကနုတန်ဒီဝါကျတွေ့တိုင်းတွေ့တိုင်းစေတံထောကြည့်အာကာရနဲ့ကံပုတ်အာကာရစေရင်အကံပုဒ္ဓပါယံအာကာရစိတ်တယ်အာကာရပုဒ္ဓပါယံကံပုဒ္ဓစိတ်တယ်ကရိုင်းပုဒ္ဓကြတော့အာကာရကနေပြီးပြောင်းအာကာရပါခဲ့ရင်ကံပုဒ္ဓပါခဲ့ရင်တော့ကံပုဒ္ဓကနေပြီးပြောင်း
လိုရင်ဆွဲကြည့်လိုက်ဗဂဝတာပဏိဒံသရတ္ထဇာနံဘောဓိဒုက္ခမူလေနိဗ္ဗတိတာမြတ်စွာဘုရားသရတ္ထဇံရတယ်ဘယ်မှာတော့ဘောဓိပင်ရင်းမှာတံတတဝိပဿနာပါရကင်စေဝဟောတိအဘိညာပါရကင်စနိရောဓပါရကင်စသဗ္ဗကိစ္စတာရကင်စသဗ္ဗလောကိယလောကုတ္တရကုဏဒါယကံတိဝေရိတဗာဘုရားရှင်ရတော်မူခဲ့တဲ့သရတ္ထဇံရဲ့စွမ်းရင်တတိအဲဒီသရတ္ထဇံကဝိပဿနာရဲ့အခြေခံလည်းဖြစ်တယ်အဘိညာရဲ့အခြေခံလည်းဖြစ်တယ်နိရောဓရဲ့အခြေခံလည်းဖြစ်တယ်ဘုရားရှင်ရဲ့လောကိစ္စမှန်သမျှကိုလည်းပြည့်စုံနိုင်နေပြီးတော့အလုံးစုံသောလောကီလောကုတ္တရာဂုဏ်ကျေးဇူးတွေကိုလည်းပေးစွမ်းနိုင်နေယေတံသကုဏဏံဒါယကံဟောတိဒေတံဧကရေတံဓာတ္တံတောသဗ္ဗလောကီယလောကုတ္တရာကုဏဒါယကံဆိုတဲ့နောက်ဆုံးစကားမှာအလုံးစုံသောလောကီလောကုတ္တရာအကျိုးတွေပေးစွမ်းနိုင်နေတဲ့ဘုသူတော်သရုတ်ထာဇာအဲ့ဒီပေးစွမ်းနိုင်တဲ့လောကီလောကုတ္တရာအကျိုးတွေကတစိတ်တရေတာကိုထုတ်ပြလို့လို့တဲ့ဟောအပေါ်ဆုံးကကောင်းစဉ်ကြည့်ပေါ့ပါလေဘောဝေနိဝါဒကထာဘောဝေနိဝါဒနောတိညာရတော်မူပုံကိုဖယားကမိတ်နယ်သောအေဝံတမဟိတေစိတ်တေတိအာရိမဟာဒီမှာလဲကံပုံနဲ့ရေးတဲ့ပုံစံပါဆိုကြဗျာကရိုင်းထဲ့ပြီးဘဂဝတာပဏိဒံဘဂဝတ္တာပဏိဒံသရုတ်ဒေသနံဘောဓိရောခမူလေနိဗ္ဗာတိတံတံတတဝိပဒနာပါရကင်စေဝါအဟောတိအဘိညာပါရကင်စနိရောဓပါရကင်စသဗ္ဗကိစ္စတာရကင်စသဗ္ဗလောကိယလောကုတ္တရာဂုဏဒါယကံတိဝေရိတဗံယေသင်္စဂုဏနံဒါယကံအဟောတိဒေတံဧကရေတံသောဧဝံသမာဟိတေစေတေတိအာဒိနာဒေသင်္တောသောဧဝံသမာဟိတေစေတေတိအာဒိမဟာအာဒိမဟာအခုထုတ်ပြခဲ့တဲ့ပုံစံနဲ့အကုန်လုံးကကံပုံနဲ့ရေးတဲ့ပုံစံပေါ့။နောက်အကာရနဲ့ရေးတဲ့ပုံစံ142ကြည့်လိုက်။ ဧဝံ အတ္တနာ နေယံ တတဝါ ဘဂဝန္တံ သဗ္ဗရိတံ ဥပ္ပထာတုကမောအာဟာအတိဝတိတုသမေဘုံဂေါတမောဝေရဇာယံဝတ္တဝါတံတတိံဘေကုတံကေနာတိသူကြတော့အာကာရနဲ့ရေးထားတာတော့ဟုတ်တယ်။ဟောကအဘောကပြောခဲ့တဲ့ဓာတ်တင်တော့အာဟာနဲ့တော့မကိုက်ဘူး။ဘာဖြစ်လို့တော့ဆိုတော့မပါတာကိုသတ္တန်တော့ကဥပ္ပထာတုကာမောဆိုပြီးဒီလိုလေးပါအဲ့တော့ဒီပုံစံကိုသိချစနေတည်းမှတ်ခဲ့ဩနောက်ထပ်လဲအာကာရနဲ့ရေးသားထားတဲ့ပုံစံနှစ်ခုလောက်ထပ်ရှာခဲ့ပေါ့ဘာလို့လဲစာကြည့်မကြည့်သိရအောင်အဲ့ဒါလေးကိုနောက်ရမှာဆက်မယ်ဗျာအနည်းပဲရောက်သွားဝေရင်စာပုတ်နောက်ဆုံးကတာတရိတ်ကြံတဲ့ခိုက်ဝရင်ဇတနာမဣတိနောအတမဋ္ဌာနေကတာဝရင်ဇာဝရင်ဇတနာမဝရင်ဇမိသောဣတိနောယသိဣအတမဋ္ဌာနေသင်္ကန်းကြောင်းအရာ၌ကတာပြုအပ်သောမြို့ဒီဝါဆောက်လုပ်ဖန်ဆင်းအပ်သောမြို့ဒီဝေရင်စာ
ဝေရဇမိတ္တယသေဤသင်္ကန်းကြောင့်အရာ၌ပြုအပ်သောမြို့ဝေရဇတနာမဣတိနောအတ္တမဌာနေကတာကကတာတရေဝိจุဝေရဇာကကတာတရေဘုဝေရဇာပုတ်နာကြီးပစ္စည်းတရေကမှာကျတော့အပစ္စည်းလို့မတွေ့ရနုဗ္ဗာန်နဲ့နာကြီးပစ္စည်းကတာတရေနာရကတတေဒမညထေသူစအညတ်ထေသူရဲပါပါလိမ့်မယ်ကတာတရေဆိုတာတရေဟူကပုတ်အယမောချထာနုလို့ဝေရဇပုတ်နာကြီးပစ္စည်းခွဲထားဝေရဇပုတ်အယကိုမောချကောက်ဆိုတော့ဝေရဇဟူသောတရေပေါ်ဤအယကဝေရဇမြည်သောယသိဤသင်္ကန်းကြောင့်ဒီမောချအားဖြင့်ရာဤဒါတောင်တဆင်တကယ်တွေ့ရင်ဝေရဉ္ဇရာဝေရဉ္ဇယသေးပဲရဒီမှာကောက်ထားတာကဝေရဉ္ဇယသေးရဲ့နေရာဖြစ်တဲ့သင်္ကန်းကြောင်ကိုသူကအသေးစိတ်ဦးမယ်ဆိုရင်ဝေရဉ္ဇတဌာနံဝေရဉ္ဇံဒီလိုလေးသွားအောင်ဝေရဉ္ဇတဝေရဉ္ဇယသေးဤဌာနံနေရာဖြစ်သောအယတိဝေရဉ္ဇံဝေရဉ္ဇယသေးဤနေရာဖြစ်သောအယအဲ့ဒီတိုင်းရောက်ပြီပြီဆိုမှဝေရဉ္ဇေကတာဝေရဉ္ဇဝေရဉ္ဇေဝေရဉ္ဇယသေးဤနေရာဖြစ်သောသင်္ကန်းကြောင်၌ဝါကြောင်ရ၌ကတာပြုအပ်သောမြို့တိဝေရဉ္ဇဝေရဉ္ဇယသေးဤသင်္ကန်းကြောင်အရာ၌ပြုအပ်သောမြို့ကိုရောအဲ့ဒီလောက်ထိသွားမနေတော့နဲ့ဒီကမှာကောကဒီလိုဝိဇ္ဇာဏကိုကေစီဝါရာဆိုပြီးအောက်ချပြီးထိုးထားတာဓမ္မရတပုံစံနဲ့ကောက်ပြဖို့ရကိုရောပုတ်တွေခွဲသွားအမြည်တွေပေးသွားတော့ကဲကောက်ပါဦးမယ်ဆိုပြီးဒါလေးကောက်ပြဝေရဇဟုသောတရေပေါ်ရင်ရကဝေရဇယသေဤသင်္ကန်းကြောင်ဒီမောချအားဖြင့်ရာဤသောဝေရဇယသေသင်္ကန်းကြောင့်ဤနာကြီးပစ္စည်းအရာပြုအပ်သောမြို့နှင့်ဝါတီထောင်ပန်းစင်အပ်သောမြို့နှင့်ဂုံကူနေဝိသေသနာဝိသေသယာဘာပြောမလားအဘေဒဘေဒရောထွေးသွားတာမဟုတ်လားနေရာကတထထဲကျသွားတာလေအမိရတော့ကွဲနေတာဝေရဇယသေရဲ့သင်္ကန်းကြောင်နေရာနဲ့ဝေရဇာမြို့အမြင်နှမျိုးကွဲနေပြီမယ်နေရာတွေသညွန်ပြပါဆိုတော့တနေရာတည်းဖြစ်နေတာမို့လားအဲဒါကြောင့်အဘေဒဘေဒအဘေဒဘေဒဖြစ်ဖြစ်စัจချင်းတံပန်တိဌာနုပ္ပစာရထအဖြင့်ရာဤဌာနဌာနီသဘောစัจကြည်သဘာဝမကြနိုင်နေရာကတနေရာလည်းဖြစ်နေတာ哦။နာကြည်ပစ္စည်းရကထိုမောချဌာနုပ္ပစာရထတို့ဖြင့်မှတ်သောဝေရဇယသေးဤသင်္ကန်းကြောင့်အရာ၌ပြုအပ်သောမြို့ရာဤဝါဝေရဇာမြို့ရာဤသိတော့ခတ်တာဟုတ်ပါဘူး။ရေကြည်တာပုတ်ကွဲဖို့အမိပေးတတ်ဖို့ညကောက်စနစ်ကိုလယမိမိသိထားဖို့ဒါပဲလိုအပ်တာကဲကောက်ကြပြဝေရဇတနာမဣတိနောအတ္တမဌာနေကတာကဝေရဇတနာမဣတိနောအတ္တမဌာနေကတာကကတာတရေဝိဇောဝေရဇကကတာတရေဘောဝေရဇဘောနာကြီးပစ္စည်းဝေရဇဟုသောတရေပေါ်ဤယကဝေရဇယသေးဤသင်္ကန်းကြောင့်နေရာသည်မောချဖြင့်ညာဤထိုဝေရဇယသေးဤသင်္ကန်းကြောင့်နေရာဤနာကြီးပစ္စည်းအရာ
Pyuhato Myone Gongune Videtana Videtaya Abhira Bhira Bhebhe Sachintabhati Thanupasarata Bhenyai Nayibhyasiyaka Thomocha Thanupasarata Bhenyata Virenza Yatei Tinkanjau Nayanai Pyuhato Myo Yai Wa Virenza Myo Yai Virenza Myo Yai Yejabya Aujanga Virenza Huda Drepo Yaga Virenza Huda Drepo Yaga Virenza Huda Drepo Yaga Virenza Bona I Virenza Bona I Dengan Jang Di Dengan Jang Kawe Madane Aumir Virenza Yadei Dengan Jang Di Mocha Abhyan Yai Virenza Yadei Dengan Jang Di Mocha Abhyan Yai Dengan Jang Niya Dengan Jang Niya Di Adama Cha Nilupa Dengan Jang Niya Di Mocha Abhyan Yai Virenza Yadei Dengan Jang Niya Di Mocha Abhyan Yai Ajanga Ye Chota Se I To Virenza Yadei Dengan Jang Niya I Najibhyasiya Najibhyasiya Pyuhato Myone Pyuhato Myone Gongune Videtana Videtaya Gongune Videtana Videtaya Abhira Bhira Bhivyan Sachyantabhandi Thanukusara Thabhyan Yai Gongune Videtana Videtaya Abhira Bhira Bhivyan Sachyantabhandi Thanupasarata Bhyan Yai Ajanga Ye Najibhyasiyaka Najibhyasiyaka Thomocha Thanupasarata Bhyan Mata Thomocha Thanupasarata Bhyan Mata Virenza Myo Yai Virenza Yadei Dengan Jang Niyanai Pyuhato Virenza Myo Yai Virenza Myo Yai Yang Kau Jabya Virenza Huda Drepo Yaga Virenza Huda Drepo Yaga Virenza Yadei Dengan Jang Niyadi Mocha Abhyan Yai To Virenza Yadei Dengan Jang Niyai Najibhyasi Aya Pyuhato Myone Gongune Videtana Videtaya Abhira Bhira Bhibhye Sachyantabhandi Thanupasarata Bhyan Yai Najibhyasiyaka Thomocha Thanupasarata Bhyan Virenza Yadei Dengan Jang Niyanai Pyuhato Virenza Myo Yai Virenza Myo Yai
Now Janaga, we heard the Iwamitata Mando, Vidava, Tutuja Bo, Masirava, Raja number Lev Yizera, Shesavia, Navanga. Namanga Kaji Bata Kagwe Niyama Kange Bhaga Kaji Teda Nga Hidu Bodo Nai Dadu Dadota Bisaya Bisayata Lija Song Vipan Bhyaba Lija Song Vipan Bhyaba Tapi si kuera, bodan bodan kue on legend ta. Tadu ta besi ata ada tawaji, senza mau. Besi ata ada tawaji senza lu yar. Tadu ta jalan yar on jat sama. Okay, ye hendi vale. Ye lain nama nga. Nama nga. Bataga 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 Abhidandika Bali Yim Bata Viyadiyan Vasayam Bata Batadadi Viyadiyan Vasayam Bata Daglivya Viyadiyan Vasayam Dvajit They mamma thought we also have a dog's a gun, nice, we are the was I am. No, we do not use and no. We are the young was I am, divide no, divide No, that is equal to I. Whatever is it all. Patade Najibisi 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 Pshita Jambu Paganibi Papshilare Nithaku Jibi Dibo Odita Pyana Nupanda Inyonya Saja Chinchin Di Saye Patiya De Di Bato Patiya De Di Bato Patiya de di bato. Patiya de yoso ai irida da mato jao. Bato bata mi. Dabaji. Nibo ve. Nibadra bo. Shishike me soya. Nibo ve. Nibato. Nibato. Nibo ve. Nibato. Dabaji, Ami, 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 Abhyasi Naya Mara, Nibato, Holy Maya. Nibato, Nibato. Dabaji, Buddha Virandiga, Kong Kong Lego, Tao Yue. Udah, abiran di ka kongkong lego, tau yue, ladewen, dandi kongkong lego, tau yue, so biyo. Bata, wia diya, wasaya, no, batiya de di, bato, ni bobe, ni bato, ami, ni bato, huda, abiran di ka kunaya kunaya lego, tau yue. So jizama, kubago. Bataga batada najibyesi. Bataga batada najibyesi. Batada di bibhinti shado saganai pshye najibyesi di kama darana nai pshye badi. Yevya janga. Ansa yevva sandhira sa. Bataga lusika kangavita. Batada najibyesi. Bata da najibyesi.
Patada Naji Bhisi. Patada di. Patada di. Yoso Jena Naji Ve. Yoso Jena Naji Ve. Yoso Jena Naji Ve. Naji Bhisi di. Gama Dharana Naji Vadi. Naji Bhisi di Gama Dharana Naji Vadi. Naji Bhisi di Gama Dharana Naji Vadi. Gama Dharana Naji Vadi. Nabache, Pansuja. Patoga Patada Naji Bhisi. Patoga Patada Naji Bhisi. Patada di Yaso Jena Naji Ye. Naji Bhisi di Gama Dharana Naji Vadi. Gama Dharana Naji Vadi. Ajangai Niyamaga. Niyamaga. Nibhava. Samu. Tanlakhane. Nibhava nisheshita yamu yamudati tanlakhane. Para. Asa madajena nai vodati psi dhaliri jayam jata. Para viyadiyam vasayam jayame. Nibhava yamu tanlakhane jayame. Nibhava yamu tanlakhane. Tanlakhane. Huda. Ladagunate Genka Yo Mahadi Genka Yo Mahadi De Donya Dase Nga Ladagun Bay Huda Genka Yosna Mahadi Gabrama O Donya Dase Ngago Tauye Nibhava Yamu Dalakane Huda Genka Yosana Mahadiga Patama O Samyana Deya Dongse Ngāgu Chau Yue Nishya Shita Yamuda Abhisi Nishya Shita Yamuda Abhisi Nishya Shita Yamuda Abhisi Yamuda Di Yamuda di Kansa Madaja Nanai Psiwe Yamuda di Kansa Madaja Nanai Psiwe Kansa Madaja Nanai Psiwe Kansa Madaja Nanai Psiwe Abhisi di Padarna Namalima Bhagavida Bhavadharana Niyamana Niyamo Hey, Yadav Bhavadharana Nanai Pshibhadi Abhyasiddhi Bhavadharana Nanai Pshibhadi Bhavadharana Nanai Pshibhadi Soja Niyamaga Niyamaga Nisheshita Yamuda Abhisi Yamuda di Kansa Madajena Nabiye Abhisi di Bhavadana Nanai Pshibhadi Ajangaye Bhagaga Bhagaga Pasiya de de viya de di bhago Pasiya de de viya de di bhago Pasiya de viya de di bhago Uda abhirandika Liya shisa ngago thayue
ဟုတ်သားလက်သက်ကွယ်တန်တီ45ကိုထောက်၍ဘုဒ္ဓအဘိဓမ္မတိက485ကိုထောက်၍ပဇာတနာကြီးပစ္စည်ပဇာတနာကြီးပစ္စည်ပဇာတသည်ပဇာတသည်မိဝေဇ္ဇနာ၌ဖြစ်၍မိဝေဇ္ဇနာ၌ဖြစ်၍ပဇာတသည်မိဝေဇ္ဇနာ၌ဖြစ်၍နာကြည်ပစ္စည်းသည်ကာမတရဏနှင့်၌ဖြစ်ပါသည်နာကြည်ပစ္စည်းသည်ကာမတရဏနှင့်၌ဖြစ်ပါသည်နာကြည်ပစ္စည်းသည်ကာမတရဏနှင့်၌ဖြစ်ပါသည်ကာမတရဏနှင့်၌ဖြစ်ပါသည်ဆိုကြဗျာဘာဂကဘာဂကပဇာတေနာကြည်ပစ္စည်းပဇာတေတိမိဝေဇ္ဇနာ၌ဖြစ်၍နာကြည်ပစ္စည်းသည်ကမ္မတရဏနှင့်၌ဖြစ်ပါသည်ကမ္မတရဏနှင့်၌ဖြစ်ပါသည်နာအောကြောင့်ငါယေသိဒ္ဓကသိဒ္ဓါကသိဒ္ဓါကသိဒ္ဓနိဖတ္တိယံသီရသီရရသည်နိဖတ္တိယံအာရပြည်စည်ခြင်းနဲ့၌ဟောတတိဖြစ်၏သိဒ္ဓနိဖတ္တိယံသိစိဌာတိသိဒ္ဓသိစိဌာဣဇိဘိဣတိတသမထောကြောင့်သိတော်သိဒ္ဓမိသိစိတ်ထာတိသိတော်ဟုတ်သားဣရောတိ950ကိုထောက်၍ဣရောတိဒီပနီလက်ရည်ဆရာတော်ရေဣရောတိ950ကိုထောက်၍ဘုဒ္ဓနိရောဓိဒေပနီ950ကိုထောက်၍တိဒ္ဓတ္တာပစ္စည်းတိဒ္ဓတ္တာပစ္စည်းတိဒ္ဓတ္တာပစ္စည်းတပည့်ချက်ဆက်၍တိဒ္ဓတ္တသည်ပြည်စည်ခြင်းနှင့်၌ဖြစ်၍တိဒ္ဓတ္တသည်ပြည်စည်ခြင်းနှင့်၌ဖြစ်၍တိရတေတိပြည်စည်ခြင်းအနန္တဖြစ်၍ဓာပြည့်စည်သည်ကတုတရဏနှင့်၌ဖြစ်ပါသည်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 ဆိုကြဗျာသိဒ္ဓါကသိဒ္ဓါကသိဒ္ဓတေတာပြည့်စည်သိဒ္ဓတေတိပြည့်စည်ခြင်းနှင့်ဖြစ်၍တာပြည့်စည်သည်ကတုတ္တနာနှင့်၌ဖြစ်ပါသည်ဖြစ်ပါသည်နဟေတုလာကြဟုတ်လားရေးပြဟေတုကເຫດຸກະເຫດຸກະວິຈຸລະຍາດັ່ງນັ້ນຈັງກູຕ້ອງບໍ່ຊາແກ່ຫາອິນໍຕິໂພດຕິພະລັນເອເດນາຕິເຫດຸອິນໍຕິໂພດຕິພະລັນເອເດນາຕິເຫດຸဟိနောတိဘောဓတိဖလံဧဒေနာတိဟေတုဧဒေနာဤအကြောင်းဖြင့်ဖလံကြောတရားသည်ဟိနောတိဘောဓတိဖြစ်တတ်ဤဣရိဒသမထောကြောင့်ဟေတုဟေတုမိဤဟူသောဝစနထကိုထောက်၍ကြံကိုမကြည့်ခဲ့ရခဏခဏတွေ့တဲ့ပုဂ္ဂိုလ်
Buddha Vajanata go tao yue. Hida dubyesi. Hida dubyesi. Dabache, hida di bodhi di. So we met. Gadiya lara, he gadiya. Che gadiya ta de bodhiya ta bodhi babuna ta da. Laje nana yue. Hida di lajana naipse yue. Hida di lajana naipse yue. Hida di lajana naipse yue. Dubyesi di padarana. Karana darana. Karana darana na naipse badi. Dubyesi di karana darana na naipse badi. Dubyesi di karana darana na naipse badi. Hiduga hida dubyesi hida di lajana naipse yue dubyesi di karana darana na naipse badi dubyesi di karana darana na naipse badi ngabolong bidai mula Jangan bodi tujuh rasa le, kuba ku syara bo. Kena mengapa biji sebia? Sisa nama cah. Nama cah, kange wajah, ngawajah robin, tizi ado, cagra seyai, abogane. ตะวนนาภีโรโกตเวสะพอปะบาตะสะพอปะบาอวตนะและพอเวปิตะเยปะอะจังกะนัมเบอร์6กังเวจะตะวนนาบะภิญเตนาติอานิมะเนติตะวะสนังนัมเบอร์6กังเวจะตะวนนาบะภิญ Dena-dara-i. Jena-udha-ani-madra-go. Dena-dara-i. Jena-udha-ani-madra-go. Jena-udha-ani-madra-go. Nyumbya jamshya dadra I apshya ko thakra seya di seva di Nyumbya jamshya dadra I apshya ko thakra seya di seva di Jena udo aniyamadra go Nyumbya jamshya dadra I apshya ko Chagra Saya Di Zebadi Radhagwem Bhavotha Jebe Nego Pumyada Ja Bhavotha Devanana Dhammu Nidhya Luve Radhagwem Nata Thammu Nidhya Lulu Radhagwem Mu Nidhya Lulu Liga Lujara Palupyo Kāngai vajā dhāvnana bhāpṣyān dhināt-rādhī Tamma-cham-mashita-chenkha-tamiyāku Nyubhya-jāvṁśya-dhāt-rāyya-pśya-ku Thakra-sya-dhī-se-vādhī Yevya-au-jāngā-tani Kāngai vajā-pśyān Tani kāngai vajā dhāvnana bhāpṣyān dhināt-rādhī Dena-dara-di Tamma-cham-mashita-chenkha-tamiyāgu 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 Nyumbya-jāng-dara-iya-pśya-gu-thakra-seya-di-se-vādi Nyumbya jamshya dhatra iya pshya go thakra seya di seva di
ညမြချောင်းပြေသောတရာဤအပြေကိုထာဂရဆရာတိစေပါတိတဒဂဝံဘာဝဋ္ဌနဂလသေကဝံတရထဋိကတရထဋိကလောဒေဘေနကိုဖွင့်ပြသောကြောင့်ဘာဝဋ္ဌသောနနာ လက်သက်တွင်တရထဒီကလိုဟောကြပါကာငယ်ဝေကြသဝနနာပပဖြင့်ကာငယ်ဝေကြသဝနနာပပဖြင့်ဒေနာတရာဤယေနာဟုသောအာနိယမတရာကိုညွှန်ပြချောင်းပြေသောတရာဤအပြေကို ထာဂရဆရာတိစေပါတိအထေဘေနကိုဖွင့်ပြသောကြောင့်ဘာဝဋ္ဌသဝနနာတဏီကာငယ်ဝေကြသဝနနာပပဖြင့်ဒေနာတရာတိသမချက်မရှိသောအချင်းအခါသမယကိုညွှန်ပြချောင်းပြေသော တရာဤအပြေကိုအထာဂရဆရာတိစေပါတိအဒိဗ္ဗေနကိုဖွင့်ပြသောကြောင့်ဘာဝဋ္ဌသဝနနာအဒိဗ္ဗေနကိုဖွင့်ပြသောကြောင့်ဘာဝဋ္ဌသဝနနာနောက်၅ဝါကြပါဆွဲထည့်ထားတယ်၅ဝါကြကအထတော်သိဒ္ဓိနာမှာအထသိဒ္ဓသယုတ်သိဒ္ဓဖြစ်ရင်အထသယုတ် ဗရဘာဂေအထတော်သိဒ္ဓိနာယေနာတိအိမိနာဝစနိနာပတိနေတေသောဂါတဘောလို့ကာကြီးဝကြမှာပြောခဲ့တာအဲဒီမှာပါတဲ့အထတယုတ်ကိုပြလို့တဲ့အတွက်အထတယုတ်ကိုအကျေချဲကပြလို့တဲ့အတွက်၅ဝကြကိုမင်းဆိုပြီးဝိထာရကြံခဲ့တာအဲဒီအခိုက်တန်းကိုကြည့်ပြီးအဘောသောနနာဖောပေါ၅ဝကြ၌အာယတမတော်သာရိပုတ္တသပရိဝိတ္တကော အာယသမတော်သာရိပုတ္တသအရှင်သာရိပုတ္တရာဤပရိဝိတ္တကောအကျံစီတိတိတော်ပြီဤတိတော်ကသိဒ္ဓိနာနဲ့တူတူဆိုတော့အထာနဲ့မဆိုင်အဲ့တော့အထသယုတ်ကြတော့အာယသမတော်သာရိပုတ္တသပရိဝိတ္တကောဒါကိုကောင်းအဲ့ဒါကြောင့်၅ဝါကြ၌အာယသမတော်သာရိပုတ္တသပရိဝိတ္တကောဟူသောသောနနာပပဖြင့်အပရဘာဂေအထတော်သိဒ္ဓိနာ၌အထအရာရှင်သာရိပုတ္တရာဤအကျံစီဟူသောအ내ကိုအရာကားယူအပ်သည်ဖြစ်ကို ထာဂရဆရာတိစေပါတိတယုတ်ကြပြောဖောကြပြငါဝကြ၌ဘာဝကြ၌အာယသမတော်သာရိပုတ္တသပရိဝိတ္တကောဟုသောသာဝနနာပပဖြင့်အပရဘာဂေအထတော်သိဒ္ဓိနာ၌အထအရာ အရှင်သာရိပုတ္တရာဤအကျံစီဟူသောအနက်ကိုအရာကားယူအပ်သည့်အဖြစ်ကိုအထာဂရဆရာတိစေပါတိ၎င်းနှင့်ကိုဖွင့်ပြသောကြောင့်တယောက်ကြပိတယထသဝနနာတယောက်ကြပိတယထသဝနနာရှင်သာရိပုတ္တရဲ့အကျံစီကိုအထသယုတ်ဖြစ်ဖို့ အဲ့ဒီအကျံစီကလည်းဘာကိုယဉ်ခံပြီးဖြစ်တာလဲလို့မေးစရာရှိလို့ဝိနည်းပညာတိယာစနာဟေတုဘုဒ္ဓဆိုတဲ့ဝိသေသနာမိန်သုဒ္ဒရာကြတော့လဲဘာဝဋ္ဌပြောပေါ့အာယသမတော်သာရိပုတ္တသပရိဝိတ္တကောကနေပြီးထွက်အပရဘာဂေဝိနည်းပညာတိယာစနာဟေတုဘုဒ္ဓအပရဘာဂေတော်မလို့ဘာဖြစ်လို့တော့ရှင်းဝကြမှာအပရဘာဂေလို့ဘာကေပြီးသားထားတော့ ဝိနည်းပညာတိယာစနာဟေတုဘုဒ္ဓသောတောင်းနနာပပဖြင့်အာယတမတော်သာရိပုတ္တသပရိဝိတ္တကောနှိုက်အရှင်သာရိပုတ္တရာ၏အကျံစီဟူသည်တပါးသောအကျံစီမဟုတ်ဝိနည်းပညာဖို့ရန်ရှောက်ထားတောင်းပန်ခြင်းအကြောင်းဖြစ်ဖြစ်သောအကျံစီပင်ဤဟူသောအတိတ်ဘယ်ကိုထာဂရဆရာသိစေပါသည်အတိတ်ဘယ်ကိုဖွင့်ပြသောကြောင့်ဘာဝဋ္ဌသဝနနာလွဲပါတယ် ဒေဇဂလေတိဖို့ဒါပဲရေးကြည့်တာဆိုကြဝိနည်းပညာတိယာစနာဟေတုဘုဒ္ဓသောတောင်းနနာပပဖြင့်
ဘရဘာဂေအထတော်သိတေနနိုင်အထအယအရှင်သာရိပုတ္တရာဤအကျံစီကိုကောက်အကျံစီဟူသောအနက်ကိုကောက်လက်သက်ကွင်းတယောက်ကြားအရှင်သာရိပုတ္တရာဤအကျံစီဟူသောအနက်ကိုအရာကောက်ယူအပ်သည့်အဖြစ်ကိုထာဂရဆရာသိစေပါသည်အရှင်သာရိပုတ္တရာဤအကျံစီဟူသောအနက်ကိုအရာကောက်ယူအပ်သည့်အဖြစ်ကိုထာဂရဆရာသိစေပါသည်အရာကောက်နက်ကိုဖွင့်ပြသောကြောင့်တယောက်ျာဗိရိယတသံဝန္ဒနာအဘဒကြောင့်ချာ၏ဝိနည်းပညာတိယာစနဟေတုဘုဒ္ဓဟူသောသံဝန္ဒနာပဖြင့်ဝိနည်းပညာတိယာစနာဟေတုဘုဒ္ဓဟူသောသံဝန္ဒနာပတ်ဖြင့်ရှင်သာရိပုတ္တရာဤအကျံစီဟူသည်လီရှင်သာရိပုတ္တရာဤအကျံစီဟူသည်အရှင်သာရိပုတ္တရာဤအကျံစီဟူသည်ဝိနည်းပညာဖို့ယံရှောက်ထားတောင်းပန်ခြင်းအကြောင်းဖြစ်သောဝိနည်းပညာဖို့ယံရှောက်ထားတောင်းပန်ခြင်းအကြောင်းဖြစ်၍ဖြစ်သောဝိနည်းပညာဖို့ယံရှောက်ထားတောင်းပန်ခြင်းအကြောင်းဖြစ်၍ဖြစ်သောဝိနည်းပညာဖို့ယံရှောက်ထားတောင်းပန်ခြင်းအကြောင်းဖြစ်၍ဖြစ်သောအကျံစီပင်တိဟူသောအတိတ်ဘယ်ကိုသိစေပါသည်ပါဝဋ္ဌနမချပီးသားဝိနည်းပညာဖို့ယံရှောက်ထားတောင်းပန်ခြင်းဤအကြောင်းဖြစ်ရဲ့ဖြစ်သောအကျံစီပင်ဒီဟူသောအတိတ်ဘယ်ကိုထာဂရဆရာသိစေပါသည်အတိတ်ဘယ်နဲ့ကိုဖွင့်ပြသောကြောင့်ဘာဝဋ္ဌသန္နနာကဲဖို့ကြဗျာငါဝကြ၌ငါဝကြ၌အာယတမတောသာရိပုတ္တသပရိဝိတကောဟုသောသဝနနာပဖြင့်အပရဘာဂေအထတော်သ
ตัยเดนะไนอัตถะอะยาอศีนตาริโพธรายอัจฉะสีหุตอนะโกอะยากอยู่อัตติยะภิโกตถาคตะสยาติเสบาติอะยากอนะโกพึงญาตะจาตะยอจะอภิริยะธะตะวะนะนา วินัยปัญญาติยะยาสนะเหตุบุทธะหุตะตวนนาปะภิอศีนตาริโพธรายอัจฉะอสีหุติวินิปัญญาโพยะชาวทาตองปัญจิอิอาจารย์ภิเอภิโตอาจารย์สีเป็นดีหุตะเจ็บเบโก ธากระเสยันติเสบาติเดเบนะโกพึงญาตะจาภาวทะตะวนนาภาวทะตะวนนาเกนอยมาสัจจายาภาวทะตะตะนาเสรันตะถะตุภาวทะตะตะนาเสรันตะถะตุภาวทะตะตะนาเสรันตะถะตุ